ားနှစ်ယောက်လုံးကိုတစ်ချိန်ထဲမှာတက်လိုက်နိုင်တယ်ဆိုတော့လူသက်သမားခွန်အားကြီးကြီးတက်တာမှမှပြည့်ဖြစ်ဖို့90ရာနေလို့တည်ကြပါဘူး DK ကြီးရဲ့ပါထောင်မကြောက်လူသက်လို့ရတယ်ဒီအများရှိတယ်ကွာဒီကစိုက်ရဲဖို့ပဲYes, dear, can't think of it, but follow